Samsung Galaxy J Series အလုံးမှာ mobile data အသုံးပြုမှုကို 30 ရာခိုင်နှုန်းထိတက်တာစေပြီး battery charge ခန်းချိန်ကိုနှက်ဆပုံမှုရရှိစေရန် ultra data saving mode ကိုအသုံးပြုနိုင်ပါတယ်။